တရက်ခွက်ထဲနေတဲ့တငယ်ချင်းတွေဒါပေမဲ့ तू อ่ะတခြားတယောက်ကမှာသွားပြီးကြီးလာပြီးတော့ဒီဘက်မှာတငယ်ချင်းမျိုးကိုမောင်ဆိုတဲ့တယောက်နဲ့ဆက်သွယ်မိပြီးတော့အကျိုးပြန်တွေ့ဖြစ်ကြတော့ပြီးတော့အာနေတိုင်းငယ်ရွယ်နဲ့တောက်ဖြစ်ကြတာဗောနော်အဲ့ဒါဆက်သွယ်ကြအဲ့လိုအဲ့လိုသူတို့ကြတော့ဘယ်လိုမျိုးစိတ်သက်ဖြစ်တာလဲဒီဂီတာလောကထဲမှာဖြစ်တာလားမဟုတ်မဟုတ်တူတူဝင်လာတယ်ပြောတော့ပြောလို့တော့ရတယ်ကျွန်တော်အဲ့ဒီဘာဖြစ်ရှင်းမသိဘူးလုံနေတော့အချိန်မှပဲသူတို့နဲ့တွေ့ကျွန်တော်လည်းမထွက်ရသေးဘူးသူလည်းမထွက်ရသေးဘူးလာလို့လည်းစိတ်သက်တယ်။ဟုတ်ကဲ့။ဟိုအဲအဲ့ဒါလေးလည်းနည်းနည်းပြောပြပါဦး။သူတို့ကတော့ဘယ်လိုမျိုးစိတ်သက်ဖြစ်တာလဲ။ဒီဂီတာလောကထဲမှာဖြစ်တာလား။မဟုတ်မဟုတ်။တူတူဝင်လာတယ်ပြောတော့ပြောလို့တော့ရတယ်။ဒီကဲဆိုရင်အဲကျွန်တော်ကဘာဖြစ်ရှင်းမှမသိဘူး။လုံနေတော့အချိန်မှပဲသူတို့နဲ့တွေ့တယ်။ကျွန်တော်လည်းမထွက်ရသေးဘူး။သူလည်းမထွက်ရသေးဘူး။တရက်ခွက်ထဲနေတဲ့တငယ်ချင်းတွေဒါပေမဲ့ तू อ่ะတခြားတယောက်ကမှသွားပြီးကြီးလာပြီးတော့ဒီဘက်မှာတငယ်ချင်းမျိုးကိုမောင်ဆိုတဲ့တယောက်နဲ့ဆက်သွယ်မိပြီးတော့အကျိုးပြန်တွေ့ဖြစ်ကြတော့ပြီးတော့အာနေ့တိုင်းเออยูเนี่ยตอกผิดจ๋าวะเนาะอ่ะมาตัวซัดตรงจ๋าอะลุอะลุอ่ะมากูรู้4รอบถั่วไล่ดิเนาะถั่วไล่ดิไอ้ไสกู้สุดเลยคุยเนี่ยอ่ะแล้วอ่ะจ้ะเราไปกูรู้โกบันเลยถั่วปีดีล่ะเออถั่ววีพิวเลยถั่วปีวะพี่วีพิวอ่ะ1980ถั่วปีวะไอ้ตรงอ่ะโหดิเออ Now it can jump at you Isn't that the song need it at all so I know whyကိုတရားဝဲရှိတဲ့စီထဲမှာသူအဲတရားဝဲရှိတဲ့ဆိုတော့ငါစုတာငါမိုက်ဆုံးဖြစ်ရမယ်လို့ပြောအဲလိုမျိုးစိတ်ကအကြီးပဲလေစီထဲမှာအဲလိုကိုစိတ်ကလည်းကြီးတယ်လေပြောတော့ please ဆိုတော့ငယ်သေးတော့ဒီချင်းကိုတော်တံမိုးလိုက်တာတော့ forget date ရှိတယ်ဆိုရင်ဘယ်မှာကြောတဲ့ duty ရလဲရှားပါတော့အဲ forget date မတိုင်ခင်3-4ရက်လောက်ထဲကနေပြီးတော့အဲမဟုတ်တာလုပ်ခဲ့ရဆိုရင်ဟိုစလိတ်ဒီပါတောက်လဲဆိုစလိတ်မတောက်တော့အရက်လည်းမတောက်တော့เออพี่ว่าไอ้3รอบก็นี่นูญาไอ้กันดีไหนนูดิตอกตารู้ป่าวยังปกติตอกตาได้บ่ฮู้นูอ่ะไอ้ตัวมาตอกตารู้ป่าวกวนมันอ๋อเลยเออเออลุสลุกอ่ะปิ้วใส่เออลุดีเฉยอ่ะนอกคอกแทบไม่ยาวบ่มะเลยอยู่ดิไอ้เฉยมาจูดีอ่ะตะเก้กูจี้เจเลยอ่ะแมะเตยอ่ะอะกว่าไอ้เหล่าတော့ serious excitement ဖြစ်တော့ခုကကြတော့เออကိုအရင်ခွမ်းမနေအောင်ပဲစောက်တည်ပြီးသွားနေရတဲ့ပုံစံရှိအရင်တော့ကြတော့ကိုအရင်မိုင်းနေအောင်ပြင်ဆင်ပြီးသွားတာခုကကြတော့ကိုအရင်ခွမ်းမနေအောင်စောက်တည်ပြီးသွားတော့လည်းပြည့်သွားတော့ဟုတ်နှစ်တန်းသုံးတန်းလောက်တည်းကကြောက်တူပြင်းနေကွာကိုဖမ်းပြီးတော့သင်းနေစိုးတယ်အာလူရဲကလူဆိုတော့ကောင်းတာတိချက်ကတော့ပြင်းနေတော့ရကွက်တယ်လေအဲ့လိုလိုအဲ့ကူကျွန်တော်မှတ်မိတယ်ဗျာငါလူရဲကလူဆိုတာအခုချိန်ထိမှတ်မိနေတော့အဲ့လိုလို73နှစ်လောက်ပြင်မှတယ်တယ်ကျွန်တော်ကလူကအဲ့လိုအချိန်တွေအခွင့်အရေးတွေလည်းရတာဘူးဘာလို့ဆိုအမေကြောင်ဝင်ထဲမှာနေတော့ပြီးွားရင်တခြားခြေကလေးတွေကလည်းမရှိတော့ဘူးလေအဲ့တော့တယောက်တည်းကလည်းဖြစ်နေတယ်မစာအုပ်တွေအိမ်ကလည်းလူကြီးကလည်းစာအုပ်တွေပဲဖတ်တော့စာအုပ်တွေဖတ်လို့ဆရာငါးများအဲတရှင်းနာထောင်ကီတာဒီတာပဲရှိရပါတော့ကီတာဒီတာကျတော့ဘယ်သူကတင်ပေးရလဲ။ဟိုငယ်ပေါ့သူကသူကတင်ပေးတယ်ဆိုတော့တင်ပြတာပေါ့တကယ်တကယ်။မင်းစရာပေါ့ဟုတ်ကဲ့။ဘယ်လောက်ပါလဲ။သူက6နှစ်။အော်6နှစ်သူကလူတွေပေါ့ဖြစ်နေပေါ့။ဟုတ်ကဲ့။ဟုတ်။ပထမဆုံးဖွေပါပြစ်နေမှာဖြစ်တာကဟိုကိုတွေ့နေရှေ့မှာဖွေထွက်လိုက်လို့အဲ့လိုမျိုးတွေ့ဖြစ်ချင်နေတဲ့ကြာကိုပဲကို group နဲ့ကိုလုံနေနေဖြစ်ဖြစ်တာဘယ်လိုမျိုးလဲ။ကလေးဆိုတော့ဒါပုံဝင်လေးဝင်ခရရမယ်ဆိုဂလန်ကစားစိတ်တွေအဲ့ဂျီရီကရှိနေတာထင်ပါတယ်။သူကအုံကျူးလုပ်တယ်။ငါကော်ပြီးလုပ်တယ်။အဲ့ဒီကစပြီးတွေးကြည့်ရတယ်ဒီ။ကိုယ်စိတ်ပြန်တွေးကြည့်ရအောင်။အဲ့လိုဘုကန်အဲ့လိုမယ်ပန်းပြီ။အဲ့လိုသူကြောင့်အုံကျူးတွေရောင်းလေလေပြီးတော့သား။ဟုတ်။တော့သူမေကအဲ့လိုမတည့်ဘူးငယ်တော့မတည့်ဘူးလား။ဟုတ်တည့်တယ်တည့်တယ်ဒါပဲဟောပေါ့။ဟာလေရော့ကင်ကအဲ့လိုဖြစ်နေတာတည့်တယ်ငယ်ကလေးတွေကตัวไม้บีดาตัวยังไม้นี่งาตูเนี่ยลงว่าตูกองลงไม่อยากงาไม่ตูงาตูจะเนี่ยอ่ะนี่ตั้วมั้ยทีเนี่ยเอาเออๆๆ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 ๆ
တော့ကိုယ်တိုင်တော့မရှိဘူးဒါပေမဲ့ဟိုတီးထားတဲ့ဟာလေးတွေတော့ရှိတာပေါ့နော်တီးထားတဲ့ဟာကိုငယ်ထူးရလေးရှိမယ်ဝေဖြူဆိုတဲ့တယောက်ရှိတယ်အဲသူကတော့ရောစက်နဲ့တော်တော်အများကြီးသူသချင်းတွေတုံထားတယ်ပြီးတော့လုဖြစ်နေတယ်ဟုတ်ကဲ့
ဆိုတော့ပြောပါပေါ့ကိုယ်တိုင်တော့မဆိုးဖြစ်ဘူးပေါ့ဒီချိန်မှာကိုမဆိုးဖြစ်သေးဘူးဗျဟုတ်ကဲ့ခုကျွန်တော်မှခွေကကင်ထားတာကတခွေစားတော့မကဘူးတချင်းကျော်လောက်တာပြီးတော့မထွက်ဖြစ်သေးတော့အားကြောင့်မို့အဲ့တော့ဟိုဒီချိန်မှာခုနလောက်တာလူညာလုပ်ငန်းတွေလည်းနည်းနည်းလုပ်ပြီးတော့တခြားကေရီယာခုနေနေရောတခြားအလုပ်များနေတာရှိလား live တဲ့ကျွန်တော်တချင်းရေးတဲ့ဟာပဲရှိတယ်အဲ့ဒါပဲရှိတယ်လောလောဆယ你这样就要一秒啊维修维修出来了喏这现在没在的路啊啦陪路啊你过对我是正正给 air band 对啦这之后再突破然后 air band 来啦我就后买了 air band 对不 air band 对不现在你要了这么多年了哎不为了路红衣为了钱买那个不是有现在你要များရွေးတော့သူအခုလိုမျိုးမြင်ရတဲ့မလိုက်တဲ့အတန်သူ့မှာရှိတယ်ကျွန်တော်လည်းသူ့ကိုစားတော့ဟုတ်ပါလားဟောလေစားရေးပြီးတော့ပါလေဟုတ်ပါလားပဲစိုးကတော့ငါတော့ကောင်းသေးတယ်အဲ့ဝေဖြိုးပါဟုတ်ကဲ့ဟုတ်ကဲ့ငါဘယ်တော့မှထုတ်ဖို့မှန်းထားကြတယ်နောက်လာရင်နောက်လာတယ်မှာတော့ဒီသူအဲ့အပီတပေါင်းတော့ဟုတ်ဖို့ပေါ့နော်စိုးလို့အဲ့မှာကျတော့ဒီမှာထုတ်ဖို့စဉ်းစားနေတယ်အပလက်ဖောင်းတစ်ခုပေါ်တော့ရောက်နေစားဘူးJoy